မင်္ဂလာပါရှင်2022ခုနှစ်ဒီဇင်ဘာလ17ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစီအစဉ်မှာထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်တုန်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်အခြေအနေများမှာရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်တို့ထက်1ဒီဂရီဆက်စီယံကနေဒီသားကြီးအထက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်တို့ထက်3ဒီဂရီဆက်စီယံမှာ4ဒီဂရီဆက်စီယံအထိနဲ့ကချင်ပြည်နယ်ချင်းပြည်နယ်စကိုင်းနယ်ဒေသကြီးအောက်ပိုင်းနဲ့နေပြည်တော်တို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်တို့ထက်5ဒီဂရီဆက်စီယံမှာ6ဒီဂရီဆက်စီယံအထိပိုခဲ့ပြီးကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ဒီဇင်ဘာလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။မြို့အလိုက်ထူကြတဲ့ညပူချိန်များမှာနန်းစံမြို့၊ဟာခမြို့နဲ့တွန်းစံမြို့တို့မှာ10ဒီဂရီဆက်စီယက်စီ၊ပင်လောင်မြို့နဲ့ဟဲဟိုးမြို့တို့မှာ9ဒီဂရီဆက်စီယက်စီနဲ့လွိုင်းလင်းမြို့၊တီးတိမ်မြို့၊ပြည်ဦးလိုမြို့နဲ့တောင်ဝလေချောင်းမြို့တွေဝတ်သက်မှာ10ဒီဂရီဆက်စီယက်စီတို့ဖြစ်ကြပါတယ်။မှတ်သားဖို့ရမွေစင်များမှာကျောင်းမဲမြို့မှာ3.39လက်မနဲ့မြကြီးနားမြို့မှာ3.32လက်မတို့ဖြစ်ကြပါတယ်ဒီကနေ့နေ့လဲတနအိပွဲအချိန်မိုးလေဝသဂျိုရူမှာဖမ်းယူရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတည့်ရနေငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာတည့်ရတဲ့တင်ဖြစ်ထွန်းနေပြီးကျန်ဒေသတွေမှာတည့်ရနေငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံရှမ်းမြောက်ပိုင်းဒေသတွေမှာလေပြင်းရယုံနေနေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ရှင်။မင်္ဂလာပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတည့်ရနေငယ်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနေငယ်မှာအသင်တွေရှိပါမယ်။လိုင်းမြန်မာမြမကန်ရန်တရှောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာလဲပင်မှာ6ဘေးကန်ရှိနိုင်ပါတယ်။မနက်ဖြန်နနက်အထိခက်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမိုးထစ်ကြုံရနိုင်ပြီးရခိုင်ပြည်နယ်၊ချင်းပြည်နယ်၊မကွေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းရှေ့ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတည့်ရတဲ့တင်ဖြစ်ထွန်းကနေပြည်တော်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအပြားသာရပါမယ်ပခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနယ်ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒအခက်မှန်းချက်များကိုတင်ပြပါမယ်ရှင်
ราเนี่ยนี่ด้วยด้วยมันได้เปลี่ยนแน่ทีโมเลวัดาเชนีขมันจะมาอันนี้เปลี่ยนได้ยังไหมอันนี้สมบูรณ์ใจมั้งสักกี่ดีกรีสักสี่เช้าสักเช้าดีกรีพาริไฮเนี่ยอันนี้สมบูรณ์ใจมั้งตอนเช้าเนี่ยดีกรีสักสี่เก้าสักดีกรีพาริไฮดูสีไหนมาเลยยังก็มีเนี่ยนี่ด้วยด้วยมันได้เปลี่ยนแน่ทีโมเลวัดาเชนีขมันจะมาเลยอันนี้เปลี่ยนได้ยังไหมอันนี้สมบูรณ์ใจมั้งสักกี่ดีกรีสักสี่เช้าสักเช้าดีกรีพาริไฮเนี่ยมีสองกุญแจมาต้องใส่เลยดีกรีเซลเซียสก็จะต้องดีกรีฟาเรนไฮต์ดูชินายมาเลยมันนั่นเลยมีแนวนี้ด้วยด้วยมันแน่เพียงแน่แน่ทีโมเลวัตตาเชนีขมันจะมาได้ยันเด่นๆพิจารณาไหมในสองกุญแจมานั่นใส่ดีกรีเซลเซียสเช่าเซลเซียสดีกรีฟาเรนไฮต์เนี่ยมีสองกุญแจมาต้องใส่เนี่ยดีกรีเซลเซียสก็จะดีกรีฟาเรนไฮต์ดูชินายมาเลยแล้วเนี่ยด้วยขมันจะมีในนักการองสกายนั่นเด็ดตาจีบทับไปกระเช้มีเน่เช้มีเน่เน่เช้มีเน่ลงมาเนี่ยบุเจมีอันเองเอจอนเอไนมาเลยคู่เดียมีอะไรกันรอที่กันเนี่ยโมลันนันไอเซนทบีเน่โมเลวัดานเน่จะลาบิดาตเรมีอาเบพี่ป่าเร่กูเซนเนี่ยพี่อาเจมาฉันน่าจะไปเดี๋ยวเช่น